အားလုံးပဲမင်္ဂလာပါဇစ်ဆက်မြန်မာ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ဆရာလင်္ကာကြီးကြော်ရေးသားထားတဲ့ညညိုကဲနှစ်ဖို့ဝိတုတို့များစာအုပ်တွေကဥပိ္ပခာလူဆိုတဲ့ဝိတုတို့လေးကိုဖတ်ပြကြပါတယ်ကျွန်တော်ရဲ့ channel လေးမှာနေ့စဉ်နေ့တိုင်းအတန်းစာအုပ်လေးများကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်မို့အတန်းစာအုပ်လေးများကိုနားထောင်တာနှစ်သက်တယ်ဆိုရင် subscribe လုပ်ထားဖို့လည်းမမေ့နဲ့နော်ဥပိ္ပခာလူဖျားစောင်းဆိုတာဒါမှတကယ်စောင်းစစ်ပါလားအဝေးပြေကားကြီးပေါ်မှာပဲမစင်းရသေးခရီးသည်စင်တကားပေါက်ဖွင့်လိုက်သည်နှင့်ဘင်းဝင်လင်ဆောင်ကလှိုက်ခနဲ့လှိမ့်ဝင်လာသည်အေးနေသောကိုဘူးကိုခန်းနိုင်အောင်ဂျာကင်ကော်လန်ကိုထောင်လိုက်ပြီးလာဂျိုမင်ပြောထားသည့်ကိုရဲထိုက်ကိုကားပင်းပေါင်းမှတစ်ဆင့်ရှာကြည့်မိသည်တိတ်တော်မလွယ်နေကနှင်းကိုကွဲအောင်မခွဲနိုင်သေးသဖြင့်လူတွေရက်နေတာမြင်ရတော့လဲမျက်နှာတွေကခပ်ဝါးဝါအားလုံးကလည်းအနှွေးတဲ့အထက်ထက်နဲ့သုံးဝေးခေါင်းဆောင်နဲ့မာဖလာ11ဘက်လို့ဟေ့ကောင်ကြီးဘုံကနေပုံခုံကိုပို့လိုက်သူကိုမော့ကြည့်တော့သူကားပေါ်တက်လာပြီးသူ့ဘေးရောက်နေပြီအကိုထိုက်နေကောင်းရင်လားတောင်းမီပဲသူထုံးစံတိုင်းအာဘာတရားရည်၍အမိုးနာကစင်မသူ့အိတ်ကိုဆွဲချသည်ဟာအကိုမလုံနဲ့ဟေးမင်းအိတ်မဟုတ်ဘူးလားဟုတ်တယ်လေးလို့အကိုခါထိမှဆိုလို့ကိုရထိုက်ဂါယိုစစ်ကျွန်းထွက်သောယောဂဖြင့်အဲ့ရပါမှာ3လလောက်အိတ်နေကြရသည်မကြသည်ဘာမှပြဿနာမရှိဘူးကောင်းသွားပြီမျက်မှောင်ကျုပ်၍ဟာအကိုခွဲမှမခွဲတာဘလို့လို့ကောင်းသွားလဲဦးမေးသည်ဆရာဝန်စကားနားမထောင်လုံးကောင်းသွားတာပေါ့ကွသူတို့က3လနားခိုင်းနေငါ2လပဲနားပြီးရှောက်သွားနေတော့ကောင်းသွားရောဟာအပြောင်းပြတ်ပြောရင်ရီမောရင်ကသူ့အိတ်ကိုဆွဲ၍ကိုရဲထိုက်ကားပေါ်မှာဆင်းသွားပါသည်ဘယ်သူမှလည်းမတွေ့ပါလားအမနဲ့သမီးရောအင်းကိုချလဲလှည့်ကြည့်မိတော့ကိုရဲထိုက်ကပခုံးတွန်းပြသည်ဘယ်သူမှမရှိကြဘူးငါကောင်လွတ်လွတ်လပ်လပ်သားနေရန်ကုန်သွားကြလားဟုတ်ပါကြားမလားတော်တော်ကြာမှာငါပြောထားတယ်နွေမောင်အေးစစ်စစ်လာလဲမှာတော်တော်နဲ့ပြန်မလာကြနဲ့လို့လုပ်ပြီးအကူထိုက်ကတော့ဟာနွေမောင်ကပခုံးမအိတ်ကိုရမ်းမြင်တို့ချသည်ကိုရဲထိုက်ကအံ့ဩအံ့ဖြင့်ဟေ့ကောင်မင်း3ကြောင်းထောက်ကြည့်ရောဟိုမေးသည်ကင်မရာပဲပါတယ်အကူထိုက်ရာထောက်ထားပစ်ခဲ့တယ်လိုမငါသုံးတော့မယ်လာကလေးကဓာတ်ပုံရိုက်ဖို့ဒီကားမှာမဟုတ်တာဘူးဖြစ်တော့မျက်လုံးပြုတ်ပြသည်ဟာနိုင်ငံကျော်ဓာတ်ပုံဆရာကပြင်းဦးလင်ကိုဓာတ်ပုံရိုက်ဖို့လာတာမဟုတ်တော့ဘာလာလောက်တာတော့ဝေမောင်ကပခုံးတွန်းပြ၍အနားယူတတ်ပါပဲဟုဖြစ်တော့ကိုရဲထိုက်ဇဝေဇဝဟန်လှုပ်ပြသည်နေ့လေစာကိုအမျိုးသားကန်တော်၏ဥယျာဉ်မှာဓာတ်ပုံသွားရရင်စားခဲ့မိဟုတော့ပြောတော့ကိုရဲထိုက်လက်ခံတော့လဲညသာမဆောင်နဲ့ဟုပြောတာတော့လက်မခံကားအိမ်မှာဝိုင်ကောင်းစားရထားတယ်ငါနဲ့ပဲပြန်လာစားအကိုမတော့တော့ဘူးဆိုမတော့ပါဘူးမင်းအတွက်ခြံထားတာငင်းပြန်လာစားမစားလို့မရဘူးနော်ရေကျဲနဲ့ကျွန်တော်ကဝိုင်လောင်းနဲ့မရဘူးဝန်ခံလိုက်ရသည်ဟေးကောင်အသေးကွဲတာကဝိုင်နဲ့လည်းကွဲလို့ရတယ်ဝီစကီနဲ့လည်းကွဲလို့ရတယ်ဘာမှမရှိရင်ရေနွေးချမ်းတောက်ပြီးတော့ကွဲလို့ရတယ်ဒုက္ခရောက်ပြီးသားအသေးကိုအရင်နဲ့တော့ထပ်ပြီးမနှိမ့်ဆက်နဲ့ငါတနာလို့ဝိုင်ပေးတော့တာမရှိနဲ့ပြန်လာတော့ဒါပဲဘယ်မှာမျက်လုံးပြုတ်ပြ၍ကျွန်တော်ကဘယ်မှာအသေးကွဲလို့လဲစင်ကြီးတက်ပြလိုက်သည်ဘယ်မှာအသေးကွဲလို့လဲဆိုတော့ရန်ကုန်မှာပဲဖြစ်မှာပေါ့ကွာလုံမနေနဲ့ငါမင်းကိုနှစ်ဝန်းနဲ့ကွဲတာမင်းမျက်နှာကိုကြည့်ရင်အကုန်ရိမ့်မိတယ်ညနေကျရင်ဝအောင်ပြောအကိုထိုက်ကဟောက်သည်မဲမောင်ရေကျဲနေတာအတန်တိတ်နေရသည်ညနေကျတော့လေကိုရဲထိုက်အလိုကြဝိုင်မဲတော့ဖြစ်ပါသည်စူပေါင်းမင်းမော်ရယ်မလေးဘသူနဲ့ပါသွားလဲဒါရိုက်တာနဲ့လားကုမ္ပဏီပိုင်ရှင်တထေးနဲ့လားနွေမောင်မျိုးလုံးပြူသွားသည်အကိုထိုက်ဘာတွေကြားထားလို့လဲငါပြင်းဦးလင်မှာအေးစစ်စစ်နေတာဘာကြားရမှာလဲကျွန်တော်တိုက်ပုံရက်ပေးတဲ့မော်ရယ်မာလေးကိုကျွေးနေတယ်ဆိုတာဟိုတခါဖုန်းဆက်တုန်းကအကိုထိုက်ကိုပြောပြမှုတယ်လေနောက်ပိုင်းအချိန်တွေတိုးတက်လာတာတော့မပြောပြသေးဘူး
မန်းလေးနဲ့ပကံကိုအတူတူလာတော့လေကိုထိုက်စုမှာဆိုလို့ကျွန်တော်ပြင်းဦးလေးကိုမလာဘူးကျန်တာတွေအားလုံးကိုထိုက်သိနေတာသတင်းပေးရလို့ရှိလို့ပဲပေါ့မဟုတ်ဘူးလားကိုရဲထိုက်ကအမီးတလို့ကိုဝိုင်းရင်ကခေါင်းခါပြသည်ຫນွေကြတိမ်ထုံးမယ်မိုးရင်းကြရွာချမယ်ပေါ့ကွာဒီဗရကဘာမှာမဖြစ်ဘူးသေးတဲ့အရာမှမရှိတာအားလုံးတွက်ကြည့်လို့ရတယ်မင်းကောင်မလေးကလှတယ်မော်ရယ်လည်းဖြစ်ချင်တယ်အဆက်တွေတော့မရှိဘူးမင်းကရှာပြရတယ်ဒီထိငါတီးပြီးသားပါသူဆန္ဒတွေကဒီလောက်နဲ့ရက်သွားမှာမဟုတ်တာဒီထက်ပိုပြီးဆန္ဒတွေပြေဖို့ဖန်တီးပေးနိုင်တဲ့သူတွေ့ရင်ပါသွားမယ်ဆိုတာအစကတည်းကအတိသားကြီးပဲထားလိုက်စမ်းပါလွယ်မောင်ဝိုင်တစ်ချက်ကြိုက်ရင်ကကလထိုင်တွင်ကြောမိချလိုက်သည်ကျွန်တော်အရန်ခံစားနေရတာအကိုထိုက်ပြောလိုက်တာများပေါ့ပြက်ပြက်နဲ့ကိုရဲထိုက်ကခွတ်ထိုးခွက်လိုက်ရေး၍ပထမတရားတုန်းကတော့မင်းအရန်ခံစားပြီးသားလေပြုံးလင်တက်လာတာနဲ့တက်မလာတာနဲ့ဒါပဲကွာတာပဲဆိုသည်မတူဘူးဗျဒီတယောက်ကတကယ်အဖြူတဲ့အယူခံလေးကျွန်တော်နဲ့လက်ထပ်ပြီးရင်ကျွန်တော်ပါရမီဖြည့်ဘက်ဘဝနဲ့ပဲနေတော့မှာတဲ့ကိုရဲထိုက်ကမဲပြုံးသည်အဲ့လိုလုပ်ပြီးမှထားမသွားတာတော်သေးတာပေါ့ကွာဟာအကိုထိုက်ကလည်းကျွန်တော်တို့လောက်ခံစားနေရဘူးတော့ဘာမှမဟုတ်အောင်ပြောပြနေဒီမှာဖီးငေါက်လိုက်တာကိုရဲထိုက်ကတဟာဟာရီပြန်သည်မင်းမတကယ်လို့ပြောရင်းကစကားရထားတော့ကိုရဲထိုက်ကိုဝေမောင်ကစိတ်မရှိစွာမောကြည့်၍ရှာလေးချင်းအားလေးချင်းလည်းတော့ကိုထိုက်ရာအရက်မတော့ပဲနေတော့4 မိနစ်နဲ့ပူတော်သည်ကိုရဲထိုက်ကရည်၍ငါအစာရင်အနာပေါက်သွားမှမင်းစေးုံထမ်းပူနေရမျိုးဆိုသည်မင်းမတကယ်လို့မလွဲမသွေတီကိုတရားမဲ့ယောဂရှိနေပြီလုတ်ပြန်ပြီးမဦးမချွတ်ဟာငါပြောတာစိုးအောင်နားထောင်အောင်မလွဲမသွေတီကိုတရားမဲ့ယောဂရှိပြီးသားအဲ့လိုရှိနေတာကိုမင်းဟာမင်းတီးပြီးသားဆိုပါတော့အဲ့ဒါဆိုမင်းကောင်မလေးမင်းကိုဖြစ်သွားတာစိတ်ဝင်စားနိုင်ဦးမလား Good question ဟုတူတူရေး၍လွယ်မောင်စဉ်းစားသည်ခုတော့စိတ်ဝင်စားမယ်မထင်ဘူးဒါပေမဲ့ကျွန်တော်ခုနေကောင်းနေတာပဲကိုရဲထိုက်ကဖြင်းချင်းစွာခေါင်းခါသည်မကောင်းဘူးမင်းတေးမှာဘာလဲဗျာကိုထိုက်ရဟုတ်တယ်လေမင်းကမသေးမျိုးမူလားတေးမှာပဲဟာဘယ်တော့တေးမယ်ဆိုတာသာမသိတာအသက်အရကျမ်းမာရေးရအတွက်ရင်ငါးထက်နည်းနည်းနောက်ကျမင်းကောင်မလေးထဲနည်းနည်းစောပြီးတေးမှာဒါပေမဲ့ဒါလည်းအပိုင်ပြောလို့ရတဲ့ကိစ္စမဟုတ်ဘူးမနှက်ဖန်သေးခြင်းလည်းတေးမှာအဲ့ဒါကိုဘာလို့ပြုပြင်လို့မရတဲ့ကိစ္စတွေလိုက်စိတ်ဝင်စားနေရလဲလွယ်မောင်ပါဇက်အဟောင်းသားဖြစ်သွားပြန်သည်တပ်ပြင်းတစ်ချက်ချ၍အကူထိုက်ကတော့တရားသူကြီးလို့ဖို့မကောင်းဘူးအဲ့ဒါလောက်နှလုံးသွင်းတတ်ရင်ဖုန်းကြီးပဲဖြစ်နေတာကိုတီတိုပြောမိသည်ပါရမီနည်းလို့ပေါ့ငါညီရဲ့ဟဲငါကပါရမီနည်းနည်းလို့တရားသူကြီးဖြစ်တာမင်းကတော်တော်နည်းလို့ကောင်မလေးလာလေးတွေကိုတပ်ပုံရိုက်ပေးရတဲ့တပ်ပုံဆရာဖြစ်တာဟုတ်ဘာဆိုင်လို့လဲဆိုင်တာပေါ့လေတန်တရားနဲ့မကင်းတဲ့ကြိုးတွေများလာမဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေလေမင်းနဲ့ငါနဲ့လုပ်ရမယ့်လုပ်မျိုးတွေမလုပ်ချင်လို့တီမီမင်းစကားမပြောဘဲနေတာမို့လားတို့ကအဲ့ဒါအကောင်းမှပြီးကျင်းလည်နေပျော်နေကြတယ်မနေနိုင်မဲ့အတန်ထွက်အောင်ရင်းမိသည်မကြီးနဲ့ငါကောင်ရဲ့ပါရမီနဲ့လို့ဒီဘဝတရားမရတော့ပါရမီကမွေးယူရတယ်ပါရမီမွေးကြည့်မှတနေ့ငါတို့ခံစားရတာတွေပူဆွေးနေရတာတွေပျော်ရွှင်နေတာတွေဘလောက်တောင်အရေးပဲမဲ့ရဆိုတာမင်းသိမယ်လက်စားတတ်ကိုထိုက်ကကျွန်တော်ကိုတရားပြနေတာကိုမပြရရပါဘူးကွာအဲ့လောက်သူများကိုတရားပြလောက်အောင်တရားရှိရင်ငါတောင်ဒီလို့ဆက်မလို့ဘူးကိုရဲထိုက်သူ့ဘာသာစကားနဲ့သူဖွင့်ဆိုတော့အပိဓမ္မာများကိုနားထောင်ရင်နွမ်းမောင်ရင်တွေကအပူများအနှဲငယ်ငြင်းချမ်းသွားတဲ့အောင်ရှိသည်လက်ထဲကဖန်ခွက်လို့ကိုစပွဲပေါ်ချ၍ဝိုင်နှဲငယ်ထန့်ငယ်ရင်ကဲလောက်ပါဦးဘာပါရမီတွေမွေးရမှာတော့ဟုမေးကြည့်သည်ခက်တာကစလို့ကြည့်ကွာလှုပ်ပြန်ပြီးကိုရိုက်ကလွယ်တာကစလို့ပြောစမ်းမှာမတည်ဘူးလေကွာငါကတော့ခက်တာကိုနောက်မှခြံထားခဲ့ရင်
ဘယ်တော့မှမထိပြစ်ပါဆိုလို့ဟဲ့ဘာလဲဥပိ္ပခာလေမင်းမောင်ကဥပိ္ပခာကိုတိုးဆိုကြည့်သည်ဟုတ်တယ်ဥပိ္ပခာလူတွေကမေတ္တာနဲ့ဂရုဏာကြထားတတ်ကြတယ်မုရိဒာနဲ့ဥပိ္ပခာကြခက်နေတာမင်းမဲကြီးမင်းကောင်မလေးနယ်မြို့ကနေမလဲမိုးရနဲ့တက်လာတော့ငါမင်းသူ့အပေါ်မယုံမသားစိတ်တွေမထားခင်ကလေးကမေတ္တာလည်းရှိဂရုဏာလည်းရှိတယ်ဒါကြောင့်လည်းကူညီခဲ့တာပေါ့အခုအောင်မြင်တော့သူဖြစ်ချင်တာတွေဖြစ်ခွင့်ရတော့မယ်ဆိုတော့မုရိဒာမထားနိုင်တော့ဘူးမင်းကိုလက်တလုံးချအသုံးချသွားတာလဲဥပိ္ပခာမထားနိုင်တော့ဘူးအဲ့တော့သူကဘာဖြစ်သွားလဲဘာမှမဖြစ်ဘူးမင်းပူလောင်နေတာဖះဒီတခါတော့ဖះကိုအတိပဲပြေသွားစွာတာမိသည်လက်ထဲကဝိုင်ခွက်ကိုလည်းရောင်ရမ်းရင်ချသည်တကယ်တော့ဒါတွေကမင်းကြီးပဲရွေးဖြစ်တဲ့ကိစ္စတော့မဟုတ်ဘူးအကြောင်းမရှိပဲဖြစ်လာတဲ့အကျိုးတွေလည်းမဟုတ်ဘူးဒီလိုပဲဖြစ်လာတယ်ဆိုတာဘေးကထိုင်ကြည့်နေတဲ့ဒိုးတွေတော့မြင်ထားပြီးသားမင်းသာကျိုးတွေလက်ခံထားခဲ့ရင်အစောကြီးတွေကမင်းရင်နဲ့အေးချမ်းနေမှာဘယ်သူကမှဘယ်လောကရန်ကားမှလည်းပြက်လိုက်မှာမဟုတ်ဘူးနော်ပြက်ထဲလိုက်မှာနော်လို့ချင်းချောက်လို့မရဘူးလူတွေကိုလောကရန်ကိုကြောက်နေကြမလို့ကွာစင်မော်ကပဲနောက်ဆုံးတစ်နေ့ပြက်သွားပြီဆိုတော့လေအော်ချိန်တန်သွားပြီကိုဆိုတာဥပိ္ပခာပြုလိုက်အောင်ပဲနှွေမောင်ဘာပြန်ပြောရမယ်မသိပဲအာဆေးမိနေစေတယ်လီဖုန်းတန်ကပေါ်လာသည်ကိုရဲထိုက်ကနေရာမှထောက်၍ဖုန်းသွားပြောသည်ဟိုဘက်ကဘာပြောသည်ကိုတော့မကြားရအေးပြောပါရပါတယ်ပြောစသဖြင့်ကိုရဲထိုင်ပြောနေတဲ့တွေသာကြားနေရသည်သမီးပါခေါ်သွားမှာလားအေးရပါတယ်ဘာမှပြဿနာမရှိဘူးထိုးပေးမယ်ပို့မနေနဲ့လေသွားကန်ဒီတော့တစ်ခေါက်လာခဲ့မယ်သမီးလေးမလာပါနဲ့ကလေးတယောက်တည်းစိတ်မချဘူးကိုလာခဲ့မယ်သမီးကိုဖေကိုရန်ကုန်မှာပဲကြောလို့ပြောလိုက်အဲ့ဒါကြမှာလက်မှတ်ထိုးပေးမယ်ရပါတယ်ဘာမှပြဿနာမရှိဘူးကိုရဲထိုက်ဖုန်းကိုချပြီးလွင်မောင်ရှိရာပြန်လာထိုင်သည်မျက်နှာကစောကလာမတက်ကြွမလန်းဆန်းအမလာကိုထိုက်အေးဘယ်သွားကြမလို့လဲစင်ကာပူသူလုံနေတဲ့ကုမ္ပဏီကဟိုကယာရုပေးနေတယ်သမီးပါလိုက်သွားမှာလားအေးဟိုမှာအကြောင်းဆက်ထားမလို့တဲ့ဘာလက်မှတ်ထိုးခိုင်းနေတာလဲကိုရဲထိုက်ကမောကြည့်၍မဲပြုံးပြသည်ကွာရှင်းစာချုပ်လေမဲမောင်ပါဇက်ဟောင်းသားဖြစ်သွားပါသည်ကားထွက်ဖို့အချိန်နဲ့စောနေတဲ့ဖြင့်ကားကိနာကလက်ဖေးဆိုင်မှာထိုင်နေဖြစ်ကြသည်အခုထိုက်ဘာလို့ကျွန်တော်ကိုပြောမပြတာလဲမဲမောင်ကကားကိဘက်သို့ငေးမောကြည့်ရင်ကဒိုမေးသည်ငါမင်းကိုဘလို့အားပေးနေရမလဲစဉ်းစားနေတာလေကွာကိုရဲထိုက်ကပြောမြင်ဖြစ်သည်ကိုရဲထိုက်ဘာမှမခံစားဘူးလားသူကရည်၍လူလေကွာမင်းကငါ့ကိုရဟန်းတာမှတ်နေလားခံစားလဲဖြစ်ပြီးသားပဲမခံစားလဲဖြစ်ပြီးသားပဲဖြစ်မယ်ဆိုတာလဲအစောကြီးတွေကနည်းနည်းချင်းရိမ့်မိလာပြီးသားကိစ္စပဲရှော့ခံစားရတာပေါ့ဖြစ်သည်ဘာလို့ကြိုးတက်ထားမိရလဲရှင်းလေးပါကွာလက်မစားတဲ့တွဲဖက်မြို့နယ်တရားသူကြီးအစင်းလောက်ရှိတဲ့အရာရှိငယ်ကအိမ်နာဦးစီးမိမကမိသားစုလူမှုရေးဘဝကိုအတက်နိုင်ဆုံးအမြင့်ဆုံးဖြစ်ချင်တဲ့သူလက်စားတာကတော့သူလည်းမကြိုက်ပါဘူးအလုပ်ထွက်ပြီးစီးပွားရေးလုပ်ဖို့တစ်ချိန်လုံးတိုက်တွန်းနေတာငါမှနားမထောင်ပဲအကိုထိုက်ကဘာလို့မထွက်တာလဲဟာကောင်ရအလုပ်လုပ်တယ်ဆိုတာပတ်စံတစ်ခုတည်းမှမဟုတ်တာကိုယုံကြည်တာကိုလိုရတဲ့သဘောလဲပါတာလေနွယ်မောင်တပြင်းချ၍သမီးလေးတနာပါလေဗျာဟုတိုးညှိသည်မင်းတောင်တနာမှာတော့ငါသမီးပိုတနာတာပေါ့ဒါပေမဲ့ဒီနေရာကိုငါလိုမဟုတ်တဲ့လူတယောက်ရောက်လာရင်လူတွေအများကြီးငါသမီးထက်ပိုပြီးတနာစရာကောင်းသွားမယ်အဲ့လိုတွေးမိရင်ငါလုံးလက်ဆောက်ကိုဘယ်လို့မှနားမဆွနိုင်ဘူးနွယ်မောင်ကောင်းခါပြီအကိုထိုက်လို့စိတ်ထားနိုင်မှုတော့မ
လွယ်ပါဘူးဗျာကျွန်တော်ဖြင့်အကိုအထိုက်ကိုဘလို့လို့ဒီလောက်အေးချမ်းနေရလဲတွေးကြည့်လို့တော့မရဘူးပြောသည်မင်းကလည်းငါ့ကိုလူတို့လူဆန်းစရင်သွင်းနေပြန်ပြီငါကဘာမှထူးဆန်းတာလုပ်နေတာမဟုတ်ဘူးဗုဒ္ဓဘာသာဝင်တွေလောက်ရမယ့်ဟာကိုပဲလုပ်ဖို့ကြိုးစားနေတာဘာလဲဥပက္ခတရားထားဖို့လေတက်နိုင်ရင်ကြိုးစားပြုပြင်တိုးတက်အောင်လို့မတက်နိုင်တဲ့ကိစ္စလှစ်လူရှူလိုက်ပေါ့ရှင်းနေတာပဲကားကိဘက်တွင်လူများရုပ်ရုပ်တဲတဲဖြစ်သွားသည်ကိုတွေ့ရသည်ကားပေါ်တက်ဖို့ခေါ်နေဟန်တူသည်ညီကိုနှစ်ယောက်လက်ဖေးဆိုင်မှထားကြသည်